မင်္ဂလာပါရှင်တင်းနေမီဒီယာကွန်ရဲ့နဘောမီဒီယာဂရုပရဲ့ပေါ့ကတ်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကဖြစ်ပျက်တူနေဆက်ဆက်တဲ့တင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်နဘောမီဒီယာဂရုပရဲ့ပေါ့ကတ်ဆိုလင်းချက်တူတိုင်းရင်းသားစီနေကလေးဂျုံလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်လည်းရပါတယ်ကျွန်မကနူပါဒီနေ့မှတင်ဆက်ပေးမယ့်တည်င်းတွေကတော့စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားရာဒေသတွေဘက်ကိုစစ်ကိုပို့ရမှာကုမ္ပဏီကားတွေနဲ့အရတကားတွေကိုပြောင်းလဲအသုံးပြုနေတယ်လို့မျက်မြင်တွေ့ရှိတွေ့ရပြောပါရယ်။တင်းတင်းတားရီတိုင်းမှာတော့စစ်ဘေးရှောင်တွေနဲ့ရပ်ပြန်လာဖို့စစ်ကောင်စီခအုပ်ချုပ်ရေးမှူးတွေနဲ့ပြည်စောတိအဖွဲ့ဝင်တွေကဖိအားပေးချင်းချောက်ခေါ်ယူနေတယ်လို့ရွာသားတွေကပြောပါရယ်။ကချင်ပြည်နယ်ဖက်ကမှာတော့တမရပြန်ပေးဆွဲအဖွဲ့ကိုကချင်လူလက်ရဲတပ်မတော် KIA ကဖမ်းဆီးလိုက်တယ်လို့ဒေသခံတွေကဆိုပါရယ်။အိန္ဒိယမြန်မာနယ်စပ်မြို့ဖြစ်တဲ့ Recorder မြို့ကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုချင်းမြို့သားတပ်မတော် CNFCN ရဲ့ဦးဆောင်တဲ့ချင်းကကွေရဲ့ပူပေါင်းတပ်ဖွဲ့တွေကတင်ပိုင်နိုင်ခဲ့တဲ့ဒေသတွေနဲ့အတူစိုက်ပွဲဖြစ်ပွားနေတဲ့ရှစ်တန်းစစ်မြေပြင်တွေကိုစစ်ကောင်စီတပ်ကစစ်ကူမပေးနိုင်တော့တဲ့အခြေအနေကိုရောက်ရှိလာနေတယ်လို့တိုက်ပွဲမှာလက်နက်ချအညံ့ခံခဲ့တဲ့စစ်ကောင်စီတပ်ခွင်မှုကဝန်ခံပြောဆိုလိုက်တဲ့ဆိုတဲ့ဒေသပြပုချက်ကိုကြားကြရမှာပါအခုတော့ဒေသတွေကိုချမနဲ့အတူပူပြသားတက်ဆက်သွားမှာပါရှင်ရှမ်းပြည်နယ်တောင်ပိုင်းကနေရှမ်းပြည်နယ်မြောက်ပိုင်းကိုစစ်ကူပို့ရမှာစစ်ကောက်စီကစစ်ကားတွေအစားကုမ္ပဏီပိုက်ကုန်ကားတွေနဲ့ AC ကားတွေကိုပြောင်းလဲအသုံးပြုလာတယ်လို့မျက်မြင်တွေ့ရှိသူတွေကပြောပါရယ်။တောင်ကြီးမြို့နယ်အောင်တပြည့်ကြီးရွာပြည်ထောင်စုလမ်းမပေါ်ကအမှတ်122ထောက်ပတ်ရေးတန်းနဲ့တောင်ကြီးမြို့ဆက်ဆံထွန်းရွက်ဘုံချုံအောင်ဆန်းလမ်းမပေါ်ရှိအရှိပိုင်းတိုင်းစစ်ဌာနချုပ်ရပခဆတဲ့တပ်ဝင်းတွေကတပ်သားတွေကိုတစ်တုံညာနှစ်ခုစစ်ဆင်ရေးစတင်တဲ့အောက်တိုဘာလနောက်ဆုံးအပတ်ကနေအခုချိန်အထိပို့ဆောင်နေတယ်လို့ဆိုပါရယ်။စစ်ကောက်စီတပ်ကကုမ္ပဏီကားတွေကိုတစိမ့်ခွာထားပြီးအောက်တပြည်စစ်တပ်ဝင်တဲ့ကိုဝင်လိုက်ထွက်လိုက်နဲ့လုပ်နေတဲ့အပြင်ကားတွေထဲကိုလည်းစစ်သားတွေဝင်ပြီးမိုးကအုပ်ပြီးတွားနေကြတယ်လို့တချို့အိမ်စီကားတွေနဲ့တွားနေကြတယ်လို့မျက်မြင်တွေ့ရှိသူတွေကပြောပါရယ်မန္တလေးမိတ်တီလာတာစီစတဲ့မြို့တွေကနေကုန်တင်ကားတွဲကားတွေကအရင်တောင်ကြီးမြို့ကိုဓာတ်ရိုက်တက်လာပြီးမဲ့လဲတစ်တုံညာနဲ့ခွန်စစ်ဆင်ရေးစတင်တဲ့နောက်ပိုင်းကစပြီးအမှတ်122တပ်ဝင်မှညအိပ်ရနာရတယ်လို့ဆိုပါရယ်အဲ့ဒီနောက်ရက်တွေမှာကားဒရိုက်ဘာတွေကစစ်ကားတွေကိုပြောင်းစီးပြီးတောင်ကြီးမြို့ကိုတက်လာကြတယ်လို့ပြောပါရယ်။မူရင်းကုန်တင်ကတွဲကားတွေကိုတော့စစ်ကောင်စီကအသုံးပြုပြီးရှမ်းပြည်နယ်မြောက်ပိုင်းကိုထွက်ခွာသွားကြတယ်လို့ဒေသခံတွေကပြောပါရယ်။အလားတူကြားကရင်နီပြည်ဖက်ကိုစစ်ကူပို့ရမှာလဲစစ်ကားစားကုန်ကားတွဲကားတွေကိုအသုံးပြုနေတယ်လို့မြေပြည်တည်ရင်းအမြစ်တွေကဆိုပါရယ်။ကရင်နီပြည်ကနေရှစ်တန်းပြန်တဲ့ကားကုန်ကားတွဲကားတွေကတော့ကလောမြို့နယ်တီချစ်ကြီးရွာအခြေဆိုင်ချင်းမြန်တက်ရင်ခမရ911တပ်ဝင်ထဲမှာညအိယနာလေးရှိပြီးနောက်ရက်တွေမှာတော့မူရင်းစစ်ကားတွေကိုပျောက်စီးပြီးမိခင်တပ်ရင်းကိုပြန်ကြတယ်လို့မြင့်မြင့်တွေ့ရှိသူတွေကပြောပါရယ်ကချင်ပြည်နယ်ဖားကမှာလှူရှာနေတဲ့တမရပြန်ပေးဆွဲအဖွဲ့ကိုကချင်လူလက်ရဲတပ်မတော် KIA ကဖမ်းဆီးလိုက်တယ်လို့ဒေတာခန်တွေကပြောပါရယ်ကချင်ပြည်နယ်ဖားကမြို့နယ်ဆိုင်းတောင်ကျေးရွာမော်ရှန်ရက်ွက်မှာလုပ်ငန်းရှင်6ယောက်ကိုဖမ်းဆီးပြန်ပေးဆွဲခဲ့တဲ့အဖွဲ့ကောင်းဆောင်အဝါနဲ့အတူအဖွဲ့သား20ကျော်ကိုနိုဝင်ဘာလ12ရက်နေ့ကရှင်းရဟိုတယ် KTV ကနေ KIA ရဲ့တပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့တာလို့ KIA နဲ့နိစက်တူဒေတာခံပြောပါရယ်အဝါဦးဆောင်တဲ့တမရပြန်ပေးဆွဲအဖွဲ့ကဆရာနာသိမ့်ပြီးတဲ့နောက် KIA ရဲ့အဖွဲ့နာမည်ကိုအလဲသုံးစားလုပ်ပြီးငွေတောင်းခံတဲ့စာတွေကိုဖုန်းကနေရောစာနဲ့ပါပို့ပြီးချင်းချောင်းငွေတောင်းတာတွေလုပ်နေတာပဲဖြစ်ပါတယ်အဲ့ဒီအဖွဲ့ကဖားကန်ရှိလုပ်ငန်းခြေ6ယောက်ကိုဖမ်းဆီးပြီးချက်သိန်းပေါင်း 4,000 နဲ့ပြန်ယူခိုင်းခဲ့တဲ့အပြင်ရွှေဆိုင်တွေကိုလည်းဖုန်းကနေစာတွေပို့ပြီးချင်းချောင်းငွေတောင်းခဲ့တယ်လို့ဒေတာခန်တွေကဆိုပါတယ်။ဖားကန်မျိုးလုံးချင်းရက်ကွက်မှာနိုဝင်ဘာလ10ရက်နေ့ညနေပိုင်းကလေနေအိမ်တအိမ်ထဲမှာအကြောက်အယောင်းဝယ်ပြုတ်လုံနေချိန်တမရတိုက်ခိုင်းခဲ့ရပြီးကြောက်စင်းတွေထည့်ထားတဲ့တက်တာတလုံးငွေချက်သိန်း150နဲ့ဖုန်းတွေကိုယူသွားတယ်လို့လည်းညစ်တူတွေကပြောပါတယ်။အော်တိုဘာလာတုံးကလေဖက်ကန်ရှိငွေလုံးကိုချုပ်လုပ်ငန်းလုပ်ကင်တဲ့အိမ်နဲ့စေဝါအယောင်းဆိုင်တဆိုင်တမရတဲ့ခန့်ခဲ့ရပြီးငွေကျပ်သိန်း1000ကျော်ဆုံးရှုံးမှုရှိခဲ့ပါရယ်။တနင်္သာရီတိုင်းကော့တောင်းခရိုင်မှာရှိတဲ့ခမောက်ကြီးမြို့နယ်အနီးအနားကကျေးရွာတွေကစစ်ဘေးရှောင်တွေနေရပြန်လာဖို့စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတွေနဲ့ဖြူစောတိအဖွဲ့ဝင်တွေကဖိအားပေးချင်းချောက်ခေါ်ယူနေတယ်လို့ရွာသားတွေကပြောပါရယ်။နိုဝင်ဘာလ3ကစပြီးနေရပြမလာသူတွေရဲ့အိမ်နဲ့ဥယျာဉ်ခြံမြေတွေကိုကြေးရွာပိုင်ပစ္စည်းအဖြစ်သိမ်းယူသွားမယ်ဆိုပြီးပြောဆိုချင်းချောင်းခေါ်ယူနေတာဖြစ်ပါတယ်အခုလိုလုပ်တာဟာစစ်အာဏာသိမ်းခါစဆန္ဒပြပွဲတွေမှာပါခဲ့တာကြောင့်ဖန်ဆီးခံရမှာဆိုပြီးရှောင်သိမ်းနေကြရသူတွေရဲ့ပိုင်ဆိုင်မှုတွေကိုတမင်သိမ်းချင်လို့အကွက်ဖော်တာဖြစ်နိုင်တယ်လို့ရွာသားတွေကပြောပါတယ်ပြန်ခေါ်ခံနေရတဲ့ကြေးရွာတွေကတော့ပါကလတ်အေးမြတာယာအောင်တာယာဝ
ဝိုင်တန်းနဲ့ရှမ်းကိုကျေးရွာတို့ဖြစ်ကြပါတယ်ကျေးရွာတော်တော်များများဟာရွာငယ်လေးတွေဖြစ်ပေမဲ့စစ်အာဏာသိမ်းဆန့်ကျင်ရေးဆန္ဒပြပွဲတွေမှာပါဝင်ခဲ့တဲ့သူတွေများတယ်လို့ဒေသခံရွာသားများကပြောပါတယ်အိန္ဒိယမြန်မာအမတ်နှစ်နေဆက်ကုံတို့ရဲ့စခန်းအခြေဆိုင်ရာနေဆက်မျိုးဖြစ်တဲ့ရခေါတာမျိုးကစစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုစစ်မျိုးသားတပ်မတော် CNFCN နဲ့ဦးဆောင်တဲ့ချင်းကပ်ကွေရဲ့ပူပေါင်းတပ်ဖွဲ့တွေကတိမ့်ပိုက်နိုင်ခဲ့ကြပါတယ်။ဒါရောချင်းကပ်ကွေရဲ့တပ်ဖွဲ့တွေအနေနဲ့ချင်းသာမပထမဆုံးအကြိမ်မျိုးတင်တိုက်ပွဲစတင်အကောင့်ချေဖော်လာတာဖြစ်တယ်လို့ချင်းမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူစလိုင်းချန်နီကတည်မီဒီယာတွေကိုပြောပါတယ်။ရခေါတာမျိုးတိန်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဘက်ကဗိုလ်မှူးတရအပါအဝင်9ရက်လက်နက်ချအလင်းဝင်ခဲ့ပြီး6ရက်လောက်တည်ဆုံးခဲ့ပါတယ်။တပ်သား30ကျော်ကတော့အိန္ဒိယဘက်ကိုထွက်ပြေးသွားကြတယ်လို့လည်းဆိုပါတယ်။ CNA ဦးဆောင်တဲ့ချင်းပူပေါင်းတပ်စုတွေဟာနိုဝင်ဘာလ13ရက်နေ့နဲ့14ရက်နေ့တွေမှာရခေါတာမျိုးအနီးကစစ်စခန်းတစ်ခုကိုတင်ပိုက်ပြီးအိန္ဒိယနဲ့မြန်မာနိုင်ငံရဲ့စစ်ပွဲရဲ့အရာအချက်အချာကြားတဲ့နေဆက်ကုံတွေရေးမျိုးဖြစ်တဲ့ရခေါတာမှာချင်းမျိုးသားအလံကိုစိုက်ချူကပြန်လည်ထိမ့်သိမ်းနိုင်ခဲ့တယ်လို့ချင်းလင်း information center ကထုတ်ပြန်ကြပါတယ်။ဒီစစ်စင်ရေးကို CNA ရဲ့ CUC ချုပ်ကိုယ်တိုင်ဦးဆောင်တိုက်ခိုက်ခဲ့တာဖြစ်ပြီးလက်နက်ခေယံတွေကိုလည်းတင်ဆက်နိုင်ခဲ့တယ်လို့ဆိုပါတယ်။တဲ့ဒင်ပေပုချက်ကိုကြကြရမှာပါ။စိုက်ပွဲဖြစ်ပွားနေတဲ့ရှဲတန်းစစ်မြေပြင်တွေကိုစစ်ကောင်စီတပ်ကစစ်ကိုမပေးနိုင်တော့တဲ့အခြေအနေကိုရောက်ရှိလာနေတယ်လို့ကရခရနေပြည်တိုက်ပွဲမှာလက်နက်ချအညံ့ခံခဲ့တဲ့ဗူကြီးကောင်းမြတ်ကဝန်ခံပြောဆိုလိုက်ပါတယ်။တည်င်းအပြည့်စုံကိုတော့ကိုပြသားတင်ဆက်ထားပါရရှင်။ကရင်နီမျိုးသားများကာကွယ်ရေး KNDF ရဲ့မနေ့ကထုတ်ပြန်တဲ့ရုပ်သံထဲမှာဗူကြီးကောင်းမြတ်ကပြောဆိုသွားတာဖြစ်ပါတယ်။အဲကနေမှစပြီးတော့ကျွန်တော်စစ်ကူတော့တောင်းနေမြတ်တက်ဒါပေမဲ့တက်ကူကညနေ3နာရီပေါ်မလာဘူးစစ်ကူမပေးလာတဲ့အတွက်လက်နက်ချညှန့်ခံလိုက်တာဖြစ်တယ်လို့သူကအခုလိုဆက်ပြောပါရယ်ပေါ်မလာနဲ့ကျော်လဲဟောဒါဒီခုဖွဲ့ကြီးကခုဘော်ဘူးဘယ်တော့မှဟိုဟာမဖြစ်ပေးနိုင်ဘူးလားဆိုပြီးတော့ကျော်လဲလက်နက်ချဖို့ဆုံးဖြတ်လိုက်ကြရားဂရင်းနီပြည်နယ်လွိုက်ကော်တက်ကတူဝင်းသွင်းမှာတက်ဆွဲထားတဲ့စစ်ကောက်စီတပ်ဖွဲ့နဲ့ဂရင်းနီတော်လန်ရေးတပ်ပေါင်းစုတို့အကြနိုဝင်ဘာလ13ရက်နေ့ကစပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တာလို့ဗိုလ်ကြီးကောင်းမြတ်ကအခုလိုဆက်ပြောပါရယ်တော်ရဟောဘောနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်တဲ့ချိန်မှာ73ရက်နေ့ညလေးဖြစ်တာပေါ့နော်73ရက်နေ့ညလေးဖြစ်ပြီး14ရက်နေ့မနက်10နာရီခွဲလောက်မှာတို့နဲ့ဟိုခင်ဗျာ415တဲ့ရင်နဲ့ကျွန်တော်ခမ6နဲ့နဲ့ရင်ပေါ့ဟာတဲ့ရင်မှုရောဒုတဲ့ရင်မှုရောမရှိတော့ဘူးကြာသွားပြီပေါ့နော်ကြာသွားပြီကျွန်တော်ဦးစီးပြီးတော့အကောင်းဆုံးလို့ဟောဘော4ရက်လောက်ပဲရှိတော့တယ်ကျန်တဲ့လူကလူနာကြီးဖြစ်နေလိုက်ကောတက်ကတဝင်းထဲမှာတတ်ဆွဲထားတဲ့စစ်ကောင်စီတပ်ရဲ့သမ66လက်အောက်ခံခမရ415နဲ့ခမရ6တပ်ရင်းတို့ကိုအပြစ်တက်ချိန်မုံနေတော့တတ်ခွဲမှုဗိုလ်ကြီးကောင်းမြတ်ကိုဦးစီးတဲ့နောက်ဆုံးလက်ချက်တပ်ဖွဲ့ဝင်စစ်သား30ဦးတို့ဟာနိုဝင်ဘာလ15ရက်နေ့ကလက်နက်ချအညံ့ခံခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။အဲဒီတိုက်ပွဲအတွင်းခမရ415ကတပ်ရင်းမှုနဲ့ဒုတပ်ရင်းမှုအပါအဝင်တရင်တရင်လုံးနီးပါးတည်ဆုံးခဲ့ပြီးခမရ6ရဲ့အင်အားတဝက်နီးပါးကိုချိန်မုံနိုင်ခဲ့တယ်လို့လည်း KNDF ကပြောပါရယ်စစ်ကောက်စီရဲ့တပ်သားတွေအပြင်ရဲတပ်ဖွဲ့ဝင်တွေတဦးချင်းပဲဖြစ်ဖြစ်အစုအဖွဲ့လိုက်ပဲဖြစ်ဖြစ်ဌာနအလိုက်တရင်အလိုက်ပြီးသူ့ဖက်ဖူးပေါင်းပြီးလက်နက်ချမယ်ဆိုရင် KNDF အနေနဲ့ကောင်းမွန်နှွေးထွေးစွာကြိုဆိုသွားမှာဖြစ်တယ်လို့ KNDF ကပြောဆိုထားပါရယ်ဒီနေ့တည်င်းစစ်စင်ကိုဒီမာဘီယာနာမဖြစ်ပါရရှင်။တိုင်းဒေသတွေထဲကဖြစ်ပျက်တဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရဲ့ဝန်ကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွလင့်ချက်တူနားဆင်နေကြတဲ့မြို့ပပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။